ငင်းငင်းလုပ်ငန်းစဉ်တွေမှာတက်ဆွနေတဲ့အရာတွေကြောင့်နောက်ဆုတ်သွားမှာမဟုတ်ပဲစစ်မှန်တဲ့ငင်းငင်းကိုဆက်လက်ဖော်ဆောင်သွားမယ်လို့ကရင်အမျိုးသားလွတ်မြောက်ရေးတပ်မတော်စစ်ဦးစီးချုပ်ဗိုလ်ချုပ်ကြီးစောကျော်နေကပြောလိုက်ပါတယ်ဒီကနေ့မှကြာရောက်တဲ့290ပြည့်ကင်းတွန်လိုင်းရဲ့အခမ်းအနားကိုကင်းပြီနဲ့နိုင်ပွဲမျိုးနဲ့ကလို့ရော်လေးမှကျင်းပခဲ့တာပါဒီအခမ်းအနားကိုတော့ကင်းပြီနဲ့ဝန်ကြီးချုပ်အပါအဝင်ကင်းလက်နက်ကိုင်အဖွဲ့တိုင်းသားလက်နက်ကိုင်အဖွဲ့နိုင်ငံရေးပါတီများအဖွဲ့အစည်းများတက်ရောက်ခဲ့ကြပါတယ်အခုတိရှုနဲ့ဥစ္စာတွေဟာကျွန်တော်တို့မနှော့ဆော့ဘူးဒီဘမပြီမှာရှစ်မှန်ရင်ရှားရကျွန်တော်ဆက်ပြီးသွားမယ်လတ်ဆာမယ်အုတ်ချိုးတဲ့လူကဒီကလေးတန်းသူခွေးပဲလို့ခွေးထဲဘမသွားနေတယ်သူကဟုတ်ကောင်းကင်ဘမဘမတို့တဲ့အုတ်ချိုးကလူကဒီတိုင်းသားမခွေးတော့ဘုသူတန်ကိုလဲကြီးရမလို့ဘမဘမတောင်းအောင်ရှိဘူးလားဒါအပြင်ပြဿနာတွေကိုဖြေရှင်းဖို့သဘောဝမ်းပေါ်မှာညှိနှိုင်းဆွေးနွေးအဖြေရှာတာဟာအသင့်တော်ဆုံးပဲလို့ဘူချုံကြီးစောကျော်နီကဆိုပါတယ်။ညီလာဟိုအခုဒီအနေနဲ့ဖြေရှင်းစပွဲပေါ်မှာဘလော့ကြကြ။ဟိုကလူတို့ကိုဆော့ပေါ့။ဒါသမားလို့ရောဟိုကဒီလိုကပုံကြီးကနေလို့မလို့ဘလော့မရဘူး။အခုဒီနေ့ကရှေ့ရှေ့ကျွန်တော်တို့ညီမလေးဝိနေမစုပြီးတော့စုရှင်းမှန်ရချာရောတာတိုင်းသာအာလောကီအာလောတောင်ရဲ့ဟောတာညီညွတ်ရဲ့နေလို့ရှိတော့မြေကြီးလက်ခပါလွဲမလဲကင်းပြည်နယ်ဝန်ကြီးချုပ်နန်းခင်ထွေးမြင့်ကတော့ငြိမ်းချမ်းရေးအတွက်ဆွမ်းဆောင်နေကြတဲ့ခေါင်းဆောင်တွေအားလုံးကိုဝိုင်းဝန်းကူညီကြဖို့တိုက်တွန်းလိုက်ပါတယ်ကျွန်တော်တို့ဒီတိုင်းပါရေးနေထိုင်ကြတဲ့ကင်းပြည်နယ်ဟာအမတမခွင့်ပြုမှုနောက်ကျနေတယ်ဆိုတာကျွန်တော်တို့ကိုယ်တိုင်လည်းသိပါတယ်ဒီကမှနေထိုင်ကြတဲ့လူတွေလည်းသိကြပါတယ်ဒီလိုမျိုးနောက်ကျကြံ့ရင်းနေရတဲ့အကြောင်းရင်းရတော့ကျမတို့ငြိမ်းချမ်းရေးမရှိလို့ပါပဲ။အဲဒီတော့ကျမတို့ရဲ့အနာဂတ်မှာလူငယ်တွေအတွက်ခွင့်ပြုထုတ်တတ်လာအောင်ကျမတို့ယခုလက်ရှိအချိန်မှာစူးစားပေးနိုင်တဲ့ငြိမ်းချမ်းရေးကောင်းဝေလူပေးနိုင်အောင်အတွက်ငြိမ်းချမ်းရေးအတွက်စမ်းဆောင်နေကြတဲ့လူကြီးတွေအားလုံးကကောင်းဆောင်နေကြဝိုင်းဝကိုညီပတ်ဖို့ပြေးကြပါလို့ပြောကြရင်ကျွန်မလူလုံးချုပ်ပါတယ်ကရင်မျိုးသားစီယုတ်ဥက္ကဋ္ဌစောမှုဒုစီဘိုးကတော့စစ်မှန်ပြီးငြိမ်းချမ်းတဲ့ဒီမိုကရေစီဖက်ဒရယ်ပြည်ထောင်စုကြီးကိုဝိုင်းဝန်းတည်ဆောက်ဖို့တိုက်တွန်းထားပါသေးတယ်။ကရင်တွန်လှန်ရေးနေ့အခမ်းအနားမှာတော့ကရင်လက်နက်ကိုင်အဖွဲ့ကစစ်ကြောင်း73ကြောင်းနဲ့စီရေးပြသခဲ့ပါတယ်။တော်လိုင်းတက်တန်းတစ်ချောင်းမှာပါဝင်တဲ့အစ်စ်တဲ့ဟောင်းတွေကိုလည်းဂုံပြုစုစုစိတ်လက်မှတ်တွေချင်းမြင်ခဲ့ပါတယ်။1949ခုနှစ်စံတော်ဝိုင်း31ကကရင်မျိုးသားကာကွယ်ရေးတပ်ဖွဲ့နဲ့ဖဆပလအစိုးရတပ်တို့စတင်တိုက်ပွဲဖြစ်ပွားခဲ့ပြီးအဆိုပါနေ့ကိုကရင်တွန်လှန်ရေးနေ့အဖြစ်သတ်မှတ်ခဲ့တာဖြစ်ပါတယ်။